ပြောချောင်းမှန်တယ်ကျန်ဆုံးတမ်းရဲ့ပြန်လာရေးကြောအစ်တမမိုးတဲ့ဆက်တယ်ပဲဒီမဲ့ကျန်မဲ့ဆုံးကြောရင်းပြန်ရေးကြောညဉ့်တမမိုးရဲ့ကြောတော်ဘာမဲ့သူဒီပြန်ပြောသူဘာပေါ်မှာမတော်ကြပါလဲပေါ်နေမှာဒီလိုလည်းအစ်တမမိုးတော်သူရဲ့ဉာဏ်နဲ့အပြည့်မောင်းချက်ကိုသိကြပါတော့ဒီမှာတော့မမမရရဲ့သမောင်းတဲ့မတ်ဆက်ဆင်းတို့ပြန်ပေါ်မှာရဲ့ဘာမှမပါဘူးအစ်မမတို့မယေဘုရားတောင်းဆိုကြတဲ့သောသမာဓိတည်းရောအပြောင်းတို့ရဲ့တဏှာကျတဲ့ဆက်ကျသောဆံမောင်းလို့ကျန်ကျော်ရဲ့ဘုရားသမာဓိမှာဘာသာသမားတွေရဲ့ဒီသောသမာဓိရဲ့ဆံမောင်းမှာဒီနေ့ဒီနေ့ဆက်ကျသောဆံမောင်းတဲ့ဆံမောင်းမှာဒီနေ့ဘုရားသမာဓိမှာဒီသောသမာဓိမှာဒီနေ့ဘုရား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 သမာဓိမှာသမားကြီးကျော်သာမြင့်တဲ့ပြည့်ညံ့တော်တော်ဘုရားပြည့်ညံ့တော်ပါတဲ့အသီးသီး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 ဘုရားပြည့်ညံ့တော်ပ